ဂါဇာဒေသကဟန်ယူနစ်မြို့မှာအစ္စရေးတပ်ဖွဲ့ဝင်တွေနဲ့ပါလက်စတိုင်းစစ်သွေးကြော်ရီရဲ့တိုက်ပွဲကိုအစ္စရေးကာကွယ်ရေးတပ်ကထုတ်ပြန်တဲ့ဗီဒီယိုမှာတွေ့နေရတာပါဘယ်ရဲ့ဘယ်ချိန်ဘယ်နေရာမှာဖြစ်တဲ့တိုက်ပွဲလဲဆိုတာကိုတော့ VOA ကတီးခြားအတည်ပြုနိုင်တာမျိုးမရှိပါဘူး2023ခုနှစ်အောက်တိုဘာ9ရက်နေ့ကဟမတ်စီးနင်းမှုအတွင်းအစ္စရေးထောက်နေရာလောက်တပ်ဖြတ်ခံခဲ့ရပြီးဒဇာဂန်240လောက်ကိုဖမ်းဆီးသွားတာပါဒါပေမဲ့လည်းခုအခါတချို့ကိုအချင်းသားလဲလှယ်တဲ့အစီအစဉ်နဲ့ပြန်လွှတ်ပေးပြီးဖြစ်တာကြောင့်ဂါဇာမှာအစ္စရေးတဇာကန်120ကျော်သာကျန်မာတော့တယ်ဟမတ်စ်တွေအစ္စရေးကိုဝင်ရောက်စီးနင်းတိုက်ခိုက်ပြီးချိန်နောက်ပိုင်းအစ္စရေးရဲ့လက်တုံပြန်တိုက်ခိုက်မှုတွေအတွင်းပါလက်စတိုင်းအရသာ 21,600 ကျော်သေဆုံးခဲ့ပြီလို့ဂါဇာကျန်းမာရေးဌာနကပြောဆိုထားတာပါဒါပေမဲ့လည်းသေဆုံးသူတွေအရေအတွက်ဟာအရသာတွေလားစစ်သွေးကြွတွေလားဆိုတာကိုတော့ရှင်းရှင်းလင်းလင်းပြောမထားပါဘူးစစ်ပွဲတွေရပ်ဖို့နိုင်ငံတကာကရောအမေရိကန်သမ္မတဂျိုးဘိုက်ဒန်ကပါအစ္စရေးကိုတိုက်တွန်းနေတာပါအစ္စရေးဝန်ကြီးချုပ်ကတော့ပြီးခဲ့တဲ့သတင်းပတ်ကုံသတင်းစာရှင်းလင်းပွဲအတွင်းအမလ်ခမာနင်ဇက်ဘီဇူမာစစ်ကိုအရှိန်မြင့်ဆက်တိုက်သွားမှာပါလနဲ့ချီးပြီးဆက်ကြသွားဦးမှာဖြစ်တယ်လို့ဝန်ကြီးချုပ်နတညာဟုကပြောသွားတာပါအီရန်ကြောတော်နောက်ခံပေးထားတဲ့ဟူသီစစ်သွေးကြွအဖွဲ့အကြောင်းလဲသူကပြောသွားပါသေးတယ်အမေရိကန်ကအကြမ်းဖက်အဖွဲ့အစည်းအဖြစ်သတ်မှတ်ခဲ့တဲ့ယေမန်နိုင်ငံကဟူသီစစ်သွေးကြွတွေဟာခုခါမှာပင်လယ်နီးတဲ့ဖြတ်တန်းခုံပေါင်းသွားနေကြတဲ့ကုန်တင်သင်္ဘောတွေကိုနှောက်ယှက်တိုက်ခိုက်နေတာကြောင့်ခုခါအဲဒီစစ်သွေးကြွအဖွဲ့ကိုအကြမ်းဖက်အဖွဲ့အဖြစ်ပြန်သတ်မှတ်ဖို့စဉ်းစားနေကြောင်းအမေရိကန်ဘက်ကပြောပါတယ်။ဒီရန်ရဲ့ဘူဝအဖွဲ့တွေကိုနှိမ်နင်းဖို့အမေရိကန်အစိုးရအနေနဲ့ဒီထက်ပိုမိုလှုံ့ဆော်တင်ကြောင်းလဲ Republican တွေကတိုက်တွန်းနေပါတယ်။This administration has been very timid in responding to escalations. ဤငါပြဿနာပိုကြီးထွားလာမင်းမွေးနေတာကိုဒီဆိုရကတုံနေတုံနေနဲ့ခိုင်တွင်းနေပါတယ်။ရင်းမြန်မာအခိုင်အမာခြေစိုက်ထားတာကိုကြည့်။ဘာလို့ရမယ်ဆိုတာကိုသိတင်ပါတယ်။ကုန်တင်သမောတွေကိုတက်ခတ်တယ်လို့အမေရိကန်တက်တွေကိုတက်ခတ်ရမှာဤငါထောက်ပံ့ပေးနေတာ။ပင်လယ်နီတဲ့ခုံပေါင်းနေတဲ့ကုန်တင်သမောပေါ်တက်ဖို့ကြိုးစားတဲ့ဟူဒီစစ်သွေးကြွတွေစီးနင်းလာတဲ့မော်တော်ဘုတ်ကိုအမေရိကန်ရေတပ်ကဖျက်ဆီးပစ်ခဲ့တယ်လို့အမေရိကန်ဗဟိုကုကဲရေးဌာနကတော့ပြောပါတယ်။ဒါအပြင်ဝေဟင်ကပစ်ခတ်တဲ့မစ်ဆိုင်ဒါမှမဟုတ် drone ကိုလည်းတံပြန်ပစ်ချနိုင်ခဲ့တယ်လို့အစ္စရေးစစ်ဘက်ကပြောပါတယ်။စစ်ပွဲတွေရပ်ပစ်ဖို့အတော်များများကဆန္ဒရှိနေကြပေမဲ့လည်းအခုလိုအခြေအနေတွေဟာ2024ခုနှစ်အတွင်းပါလက်စတိုင်းမြေပေါ်မှာဆက်ပြီးတော့သွေးကြောင်းစီးမဲ့အနေအထားကိုမြင်တွေ့စေဦးမှာဖြစ်တယ်လို့သုံးသက်သူတွေကပြောဆိုပါရခင်ဗျာ။